မင်္ဂလာပါရှင်ဖေဖော်ဝါရီ10ရက်နေ့ည9နာရီခန့်နောက်ဆွမ်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့ဖူးရီနယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ရေဦးမြို့အဝင်မှာစစ်ကောင်စီရင်နဲ့မိုင်းဆွဲခံရပြီးထိခိုက်ဒေဆုံးမှုတွေရှိတယ်ဆိုတဲ့သတင်း။ကာကွယ်ဆေးအပြစ်ထိုးထားသူကိုဗစ်ရောဂါနဲ့ဒေဆုံးခဲ့တဲ့သတင်း။ခင်မောင်နယ်ရဲ့ဒုတိယအကြိမ်ရမုံငွေအလှူပြန်လည်စတင်ခဲ့တဲ့သတင်းတွေအပါအဝင်နိုင်ငံတကာဘက်မှာတော့နယူးဇီလန်မှာဆန္ဒပြပွဲတွေအဆုံးထိဆက်လုပ်သွားမယ်လို့ထရက်ကားသမားဆန္ဒပြသူတွေပြောတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။စကိုင်းတိုင်းခင်ဦးမြို့ကနေရေဦးမြို့ကိုလာတဲ့စစ်ကောင်စီနဲ့ပြူစောထိပ်ကားလေးစီးပါရင်နဲ့ဟာဒီနေ့ဖေဖော်ဝါရီ10ရက်နေ့လယ်ပိုင်းကရေဦးမြို့အဝင်ကြပန်းအဝိုင်းအနီးမှာဗရေဒါမိုင်းလေးလုံးနဲ့တိုက်ခိုက်ခံခဲ့ရတယ်လို့သိရပါတယ်။ဗရေဒါမိုင်းလေးလုံးနဲ့တိုက်ခိုက်ခဲ့တာပါ။အထိခိုက်ကြဆုံးကိုတော့အတိအကျမသိရပေမဲ့အနည်းဆုံး9កောင်လောက်ထိတယ်လို့သိရပါတယ်ဆိုပြီးရေဦး People's Defense Force အဖွဲ့တာဝန်ရှိသူကပြောပါတယ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားအများအပြားထိခိုက်ဒဏ်ရာရရှိနိုင်ပြီးတိုက်ဆုံမှုကိုတော့အတိမပြုနိုင်သေးပဲဒီတိုက်ခိုက်မှုကိုရေဦး PDF နဲ့ရေဦးပကဖတို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်ဖေဖော်ဝါရီ9ရက်နေ့ကဒဇယ်မြို့ကန်ထူးမရဲစခန်းကိုဒေသခံမဟာမိတ်ပူးပေါင်းအဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား40ဝန်းကျင်တိုက်ဆုံခဲ့ပြီးတဲ့နောက်ရေဦးဒဇယ်လမ်းမိုင်းကိုခစ်တပ်ပိတ်ထားခဲ့ပြီးဒီနေ့ညနေပိုင်းမှာပြန်လည်ဖွင့်လှစ်ခဲ့တယ်လို့လည်းရေဦး People's Defense Force အဖွဲ့ကပြောပါတယ် AR တိုင်းမှာ COVID-19 ရောဂါကာကွယ်ဆေး3ကြိမ်ထိုးထားသူအမျိုးသမီး2ဦး COVID-19 ရောဂါနဲ့သေဆုံးခဲ့တယ်လို့တိုင်းကျန်းမာရေးရုံးထံကနေသိရပါတယ် AR တိုင်းပိုကလင်းမြို့ကရင်တရာဆေးရုံမှာ COVID-19 ရောဂါကာကွယ်ဆေး3ကြိမ်ထိုးထားသူအမျိုးသမီး2ဦး February 6ရက်နေ့လယ်ပိုင်းကသေဆုံးခဲ့တယ်လို့သိရပါတယ် COVID ကာကွယ်ဆေး3ကြိမ်ထိုးထားပြီးတဲ့အသက်48နှစ်ရှိဒေါ်လှလှချိုဆိုသူဟာဒေသရင်းကိုဗစ်ကာကွယ်ဆေး3ကြိမ်ထိုးထားသူတွေကပထမဦးဆုံးသေဆုံးသွားသူဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဘိုကလေးမြို့ရှိနဒီအထုခုဆေးကန်းကနေဘိုကလေးပြည်သူဆေးရုံကိုလွှဲပြောင်းရောက်ရှိလာပြီးတဲ့နောက်သေဆုံးသွားတာဖြစ်တယ်လို့ဆေးရုံဝန်ထမ်းအချို့ကအတည်ပြုပြောပါတယ်။မနက်ပိုင်းကဆေးရုံရောက်လာတယ်။နေ့လယ်ပိုင်းမှာသေသွားတယ်။သူ့မှာကနှလုံးရောဂါအခံရှိနေတယ်လို့ဆေးရုံကကုသရေးဆေးဝန်ထမ်းတူကပြောပါတယ်။နှလုံးရောဂါဝေဒနာရှင်ဆေးကန်းပြနေရသူဖြစ်ပြီးရုတ်တရက်အဖျားတက်လာတဲ့အတွက်နဒီအထုခုဆေးကန်းကိုတော့ပြရမှာဆေးကန်းကနေတဆင့်ဘိုကလေးမြို့ကကရင်တရာဆေးရုံကြီးကိုရောက်ရှိလာတယ်လို့သိရကြောင်းဆေးရုံဝန်ထမ်းတွေကပြောပါတယ်။အဲ့ဒီနေ့ကဖျားလို့ဆေးရုံရောက်လာသူ2ဦးရှိပြီးစစ်ဆေးရမှာ2ဦးစလုံးဟာ COVID-19 အတည်ပြုလွန်နာတွေဖြစ်နေတဲ့အတွက်ကုသဆောင်မှာကုသပေးနေချိန်ဒေါ်လာလချူတည်ဆုံသွားပြီး COVID-19 ရောဂါပိုးအမျိုးအစားကိုတော့ဓာတ်ခွဲကန်းပို့ပြီးစစ်ဆေးနေစေဖြစ်တယ်လို့မြို့နယ်ကျန်းမာရေးဌာနထံကနေသိရပါတယ်။ COVID-19 ရောဂါပိုးအမျိုးအစား Delta ပိုးလား Omicron ပိုးလားလို့တော့အဖြေမထွက်သေးပါဘူး။ဒီလိုရင်းအနေနဲ့ကျန်းမာရေးအသီးသတိရှိပါလို့မြို့ကန်အထွေထွေယောဂကုဆရာဝန်တို့ကပြောပါတယ်။ဘိုကလေးမြို့ဂရင်တရာဆေးရုံမှာ COVID-19 ရောဂါပိုးတွေ့ရှိလူနာအမျိုးသား3ဦးနဲ့အမျိုးသမီး5ဦးရှိနေတယ်လို့ဆေးရုံဝန်ထမ်းအချို့ကပြောပါတယ်။ ARE တိုင်းအတွင်းကို COVID-19 ရောဂါပိုးစရုပ်ဓာတ်လိုင်းကူးစက်ပြန့်မွာလာနေပြီးမြောင်းမြဝါခေမကျောင်းကုန်စတဲ့မြို့တွေမှာ COVID-19 ရောဂါပိုးရှိသူတွေစစ်ဆေးတွေ့ရှိနေရပြီးတိုင်းလုံးအနေနဲ့ယောဂဘိုးတွေ့ရှိသူ15ဝန်းကျင်ရှိတယ်လို့ကျန်းမာရေးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျ။ ARE တိုင်းမှာစစ်တပ်ကအာဏာသိမ်းစအချိန် COVID-19 တတိယလိုင်းဖြစ်ပွားနေခြင်းနဲ့တိုက်ဆိုင်ခဲ့ပြီးစစ်ကောင်စီရဲ့ကျန်းမာရေးစောင့်ရှောက်မှုအားနည်းတာတွေကြောင့်တိုင်းဒေသကြီးရဲ့မြို့တော်ပသိမ်မြို့တမြို့တွေမှာပင်လူရနဲ့ချီတေဆုံးခဲ့တယ်လို့ဒေသခံလူမှုကွန်ရက်အသင်းအဖွဲ့တွေထံကနေသိရပါဗျ။ခီမောင်နယ်နှစ်ဦးရဲ့ဒုတိယအကြိမ်မြောက်ရမုံငွေအလှူအစည်းအဝေးကိုဒီနေ့ပြန်လည်စတင်ကြောင်းတေဥဆောင်ဇန်ခီကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာ live link ပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံဒေသအသီးသီးရှိအခက်အခဲကြုံတွေ့နေရတဲ့ပြည်သူတွေကိုလှူဒန်းဖို့ရမုံငွေရှာဖွေတဲ့အခုအစည်းအဝေးမှာသူတို့ဇနီးမောင်နှံ2ဦးပုံမှာ Love Revolution စာရန်ပါတဲ့ကြောက်စီပကြီးကားတစ်ချက်နဲ့ရွှေသားအတိပုံမှာ Zan နဲ့ Chris Proud of You စာရန်ပါရင်းနှိုးတစ်စုံကိုရောင်းချပေးသွားမှာဖြစ်ပါတယ်။ကြောက်စီပကြီးကားသူတို့ရန်ကုန်မြို့နေအိမ်မှာနေထိုင်ချိန်ကအိမ်တွင်းမြင်သားတဲ့နေရာမှာအမှတ်တရချိတ်ဆွဲထားရှိတဲ့အရာဖြစ်ပြီးရွှေနဲ့အတိပြုလုပ်ထားတဲ့ရင်တို့ကတော့ပြည်ပပြည်ပါပရိသတ်တွေကပြည်သူ့အကယ်ဒမီပွဲမှာပေးအပ်ခဲ့တဲ့ရင်တို့ဖြစ်တယ်လို့ဆိုပါတယ်။ဒီပစ္စည်းလေးတွေကိုဒီကာလမှာမဲပေါက်တဲ့အထက်ထည့်လိုက်ခြင်းပါတယ်။ကျွန်တော်နိုင်ငံသူနိုင်ငံသားအားလုံးဒုက္ခရောက်နေချိန်မှာဒီပစ္စည်းလေးထည့်လိုက်ရတာအများကြီးတန်ဖိုးရှိပါတယ်။ဒီရင်တို့လေးကကျွန်တော်တို့နှစ်ဦးအတွက်မျက်နှာရတဲ့တန်ဖိုးထားရတဲ့ပစ္စည်းလေးဖြစ်နေပါတယ်။ဒါလေးကိုရောင်းပြီးကျွန်တော်တို့ရသမျှရန်မုံငွေတွေကိုတိုင်းပြည်အတွက်ဒုက္ခရောက်နေတဲ့သူတွေအကုန်လုံးလိုအပ်တဲ့နေရာတွေမှာသုံးဖို့ဆုံးဖြတ်ထားပါတယ်လို့ဇန်ခီကဆိုပါတယ်။ပထမအကြိမ်ရမုံငွေရှာဖွေပွဲမှာကန်ဆယ်မဲ့လက်မှတ်ဝယ်လိုက်ရခြင်းမရှိတဲ့သူတို့ရဲ့ပြည်သက်တွေအတွက်အခုဒုတိယအကြိမ်မှာပုံမဝယ်ယူနိုင်မှုရည်ရွယ်ပြီးကန်ဆယ်မဲ့လက်မှတ်တွေကိုထပ်တိုးထားရှိတယ်လို့ဆိုပါတယ်။
ပထမကျင်းရမုံငွေရှာဖွေပွဲမှာရောင်းချပေးခဲ့တဲ့လေဇွဲနဲ့ငကတ်ကိုကိုရီးယားနိုင်ငံရောက်မြန်မာတူကကန်ထုခဲ့ပြီးကန်စမ်းမဲ့လက်မှတ်ဆောင်ရည်ပေါင်း 11,240 တစ်စောင်ရောင်းချခဲ့ရပြီး 73,300 ရရှိခဲ့ပါတယ်။နိုင်ငံတကာဘက်မှာတော့နယူးဇီလန်မှာဆန္ဒပြပွဲတွေအဆုံးထိဆက်လုပ်သွားမယ်လို့ထွက်ကားသမားဆန္ဒပြသူတွေပြောတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။သတင်းအပြည့်အစုံကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။ဝယ်လန်ဒန်ဥပဒေပြုလွှတ်တော်ရဲ့ဥပဇာမှာစက္ကန့်ချဆန္ဒပြသူတွေဟာအဆုံးသတ်ထိဆက်လက်လှုပ်ဆောင်သွားဖို့တန်တဲ့တန်ချလိုက်ပြီးတဲ့နောက်နယူးဇီလန်ပါလီမန်ရဲ့အပြင်ဘက်မှာကာကွယ်ဆေးစန့်ကျင်ဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့ဝင်တွေဖေဖော်ဝါရီလ9ရက်ဗုဒ္ဓနေ့ကထိတိုက်တွေ့ခဲ့ကြပါတယ်။ကနေဒါနိုင်ငံသားထရက်ကားသမားတွေရဲ့လွတ်လပ်ရေးရင်နှန်းလှုပ်ရှားမှုရဲ့စင်ပေါ်အဖြစ်အင်္ဂါနေ့ကစတင်ခဲ့တဲ့ဆန္ဒပြမှုဟာပါလီမန်ဥပဇာမှာရဲအယောက်တရာလောက်စောင့်ကြပ်နေတဲ့အတွက်တင်းမာမှုတွေဖြစ်လာပါတယ်။အရင်ရက်ကဝယ်လန်ဒန်ရဲ့မိန်လမ်းမပေါ်မှာပိတ်ဆို့နေတဲ့ကားအများပြားကိုထွက်ခွာသွားဖို့ဗိုလ်ဒူးနေကခိုင်းစေခဲ့ပေမဲ့ယာယီအမိုးတွေအောက်ကယာနဲ့ချီတဲ့သဘောထားတင်းမာသူဆန္ဒပြသမားတွေကထွက်ခွာသွားဖို့ညှဉ်းဆန်းခဲ့ပါတယ်။ဆန္ဒပြသူတွေဟာလွတ်လပ်ခွင့်ဆိုတဲ့ကြွေးကြော်သံတွေနဲ့ရဲတွေချထားတဲ့အတားအဆီးတွေကိုချိုးဖျက်ဖို့ကြိုးစားလာတဲ့အတွက်၃ဦးကိုဖမ်းဆီးထိန်းသိမ်းပြီးတဲ့နောက်အခြေအနေငြိမ်သက်နေတယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။ပြည်သူတွေငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့အပေါ်ပဋိပက္ခဖြစ်စေမဲ့လှုပ်ရှားမှုတွေကိုရဲတပ်ဖွဲ့ကဆက်လက်စောင့်ကြည့်သွားမှာပါလို့၎င်းတို့ကဆိုပါတယ်။သူအနေနဲ့မြို့တော်ကနေထွက်ခွာသွားဖို့အစီအစဉ်မရှိဘူးဆိုတော့ရင်းမောင်းတို့ဖြစ်သူအော့ကလန်ဒါဆယ်ကာရီကကြားနိုင်သမျှကြားကြားဒီမှာဆက်ရှိနေမယ်။ဒီနေ့ဆိုအရန်ကြောက်ဖို့ကောင်းတယ်။ရဲတပ်ဖွဲ့ကအကြမ်းဖက်မှုကိုလှုံ့ဆော်ဖို့ကြိုးစားပေမဲ့ငါတို့ကမလုပ်ဘူးလို့သူကဆိုပါတယ်။ထရက်ကားရင်မောင်းတွေရဲ့လွတ်လပ်ရေးရင်နှန်းဟာပြီးခဲ့တဲ့လနှောင်းပိုင်းကလေးကကနေဒါနိုင်ငံမြို့တော်အော်တာဝါကိုပိတ်ဆို့ခဲ့ပြီးမြို့အာနာပိုင်တွေကအရေးပေါ်အခြေအနေကြီးညာခဲ့ပါတယ်။နယူးဇီလန်မှာကျန်းမာရေး၊တရားရေး၊ပညာရေးနဲ့ကာကွယ်ရေးစတဲ့ကဏ္ဍတွေမှာအလုအလုနေသူတွေအနေနဲ့ကိုဗစ်ကာကွယ်ဆေးမဖြစ်မနေထိုးနှံဖို့လိုအပ်တဲ့အပြင်စားသောက်ဆိုင်တွေ၊အားကစားပွဲတွေနဲ့ဘာသာရေးဆိုင်ရာဝန်ဆောင်မှုတွေကိုဝင်ရောက်ဖို့အတွက်ကာကွယ်ဆေးဖြတ်သန်းခွင့်လိုအပ်ပါတယ်။မဇ္ဈိမတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။